ွေးပြားချမ်းသာခြင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရင်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier CoffeePour l'instant, donc il va patienter encore en Birmanie.